အဓိကတော့ဟိုဟာကိုတီပေါ့ကိုတီနဲ့နှစ်ယောက်ဒီရုံးမှာရှိတဲ့ကလေးတွေတင်ပတ်သက်ပြီးတော့တစ်ခုခုလုပ်ဖို့အများအန်းစဉ်းစားနေတာပေါ့နော်စဉ်းစားနေတော့အဲ့မှာ तू ကပုတ်ပွားမှာပေါ့ပုတ်ပွားမှာဒီဇာလန်းနဲ့ပတ်သက်ပြီးတော့ तू ကပြော့ပြတယ်ပြော့ပြတော့အဲ့ဒါဆိုရင်ကျွန်တော်တို့ဒီအနုပညာအလုပ်လုပ်ချင်တဲ့သူတွေကို message တစ်ခုပေးရအောင်ဆိုပြအဲ့နှစ်ယောက်သားတိုင်ပင်လိုက်ပြီးတော့အဲ့မှာတင်အဲ့ဒီဇက်ကိုဟိုဘာလို့ခေါ်မလဲဖတ်လိုက်ပြီးတော့ဒါဆိုရပြီကျွန်တော်တရုတ်ဆောင်အစ်စ်တွေတကယ်လို့ဘာသူတို့လုပ်ချင်နေတဲ့ဥစ္စာကိုဘလို့ဘလို့လုပ်ရတယ်ဆိုရနီးမှန်လမ်းမှလေးတစ်ခုကိုကျွန်တော်တို့ပြအောင်ဆိုပြီးတော့အဲနှစ်ယောက်သားဆုံးပြလိုက်ပြီးတော့အဲ့ဒါဆပြီးတော့ဇက်ကိုဖတ်ပြီးတော့လိုအပ်တဲ့ဟာတွေကိုပြုပြင်ပြီးတော့အခုဒီဟာကိုဆပြီးရိုက်ခဲ့တာပါအခုကိုယ်ရွယ်တဲ့အတိုင်းလည်းပဲအဲဇာလမ်းမှာအားလုံးထည့်ထားတာဖြစ်တဲ့အတွက်အမှုပညာဝါနာပါတဲ့အဲမျိုးဆက်သစ်လူငယ်တယောက်အတွက်စင်ကျင်စရာတွေအဲပြီးတော့နိမန်လမ်းမှာအတွက်ဘာတွေလိုအပ်တယ်ဆိုတာတွေအလုံးမလုံးခင်မှာဘာတွေကြိုတင်ပြင်ဆင်ရမယ်ဆိုတာတွေဒါတွေကိုထည့်ထားပါတယ်ဆရာအတွေ့အမှာအတွေ့အမှာဘာရှိလဲဆိုတော့တင်းဆောင်တစ်ချင်းမတစ်ချင်းအတွေ့မရှိဘူးအဓိကဒီကာရီတာကိုလုံနိုင်ခြင်းမလုံနိုင်ခြင်းအဲ့အတွေ့ပဲရှိတယ်ဘလောက်ပဲတစ်တယ်ဘလောက်ပဲဟောင်းဟောင်းအဲဒီကာရီတာကိုကိုစားပြရတော့မယ်ဆိုလို့ရှိရင်ဒီကာရီတာအကြောင်းဘလောက်သိလဲဆိုတဲ့လူကိုဆက်လက်လုပ်တာဒီကာရီတာကိုဘလောက်ကိုစားပြပြီးတော့ရတာကိုပေါ့ဘလောက်ပုံဖော်နိုင်လဲဆိုတဲ့ပုံမှာမူတည်ပြီးတော့ဆရာရွေးတယ်ပေါ့ရွေးပြီးတော့အဲ့တိုင်းပဲလိုအပ်ရင်လိုအပ်တဲ့အတိုင်းရိုက်ခွင့်မှာသင်ပေးတယ်ပေါ့နော်အဓိကတော့ဆရာယုံကြည်မှုကဒီကလေးတွေပေါ်မှာ 100% ရှိတယ်တေုပ်ဆောင်အလုပ်ကိုလုပ်မဲ့သူကတေုပ်ဆောင်ရမယ်လို့မြင်နေသမျှကာလပတ်လုံးသူတေုပ်ဆောင်မဖြစ်ဘူးအဲတေယုတ်ပေါ်ရမယ်ဆိုတော့အတိတ်ပဲကိုနားလေတော့မှသူဘာလို့ရမယ်ဆိုတော့နားလေတော့မှအဲသူကဒီတေယုတ်ဟိုပြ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 တေယုတ်ပေါ်နိုင်မယ်ဘာလို့တေယုတ်ပေါ်ရလဲဆိုတော့ဝိထုဇာလန်ထဲမှာရှိတဲ့ဇက်ကောင်ကိုကိုးစားပြပြီးတော့အဲကြည့်တဲ့ပြိတ္တရတာကိုပါအဲခံစားလို့ရအောင်သူကကိုးစားပြပြီးတော့တေယုတ်ပေါ်ပေးရတာအဲအလုတ်ကိုဘာလို့ရမယ်ဆိုတော့အလုတ်ကိုတိဖို့အတွက်ကိုဒီဇက်မှာဇာလန်မှာအဲဒါတွေကိုမျိုးသက်သက်ဝါနာပါတဲ့တေယုတ်ဆောင်တွေအားလုံးကိုအဲနီလန်းလေးပေးထားတယ်ပေါ့နော်ဒါလေးကိုဒီကားလေးကိုကြည့်ပြီးတဲ့အခါမှာအဲတေုပ်ဆောင်အစ်စ်နေတဲ့ရုပ်ဆောင်ဝါနာပါလို့အဲဒီလုပ်ငန်းကိုလုပ်ချင်တဲ့သူတွေမှန်သမျှစီအဲတစုံတရာအဲဒီနီလန်းလေးတိသွားတယ်ဆိုရင်ဆရာတို့ဖန်ဒီယာကျော်နှက်ပါတယ်နောက်ပြီးဇက်ကတော့ထုံးစံတိုင်းဝိထုဇာလန်ဖြစ်တဲ့အတွက် climate တို့နော် pre climate တို့စသဖြင့်ဇက်အရှိန်ဇက်အထုစသဖြင့်ဒါတွေကတော့ဖွဲ့စည်းပုံရတရားဇာလန်တွေကိုဖွဲ့ထားပါတယ်အဲအဲ့အားလေးကိုတော့အဲဇက်ထဲမှာကြည့်ပါဒါလေးကိုတော့ကြိုးမပြောတော့ဘူးပေါ့နော်သေုပ်ဆောင်ဘွားကိုသွားမဲ့သူဒီသေးသေးချာချာတီဆောက်ရတယ်ဆိုတာကိုနားလည်ဖို့အဲဒီဇက်ပိုးဆွဲဇလန်တွေကနေပြီးတော့တစ်ဆင့်ကျွန်တော်အများကြီးပြောထားပါတယ်ဒါကြောင့်ပိုးဇလန်တွေလေးကိုလည်းဟိုသေုပ်ဆောင်ဝါနာပါတဲ့သူကြီးကိုပေါင်းနှမတွေနောက်ပြီးတော့လူငယ်တွေမျိုးဆက်သစ်ဒီအနုပညာဝါနာပါတဲ့သူအားလုံးရှင်းတင်တဲ့ကားလေးပါဒါကြောင့်ဆရာအနေနဲ့အဲမင်းတို့မျိုးသက်တွေအားလုံးဖိတ်ခေါ်ပါတယ်အရာရာဟာအဲ update ဖြစ်အောင်လည်းကြိုးစားပါအဲစိတ်ကူးရင်တိဆောက်လို့မရပါဘူးဘွားကိုလက်တွေ့ကြကြတိဆောက်ပါလို့ပြောရင်းနဲ့ဆရာနေကုန်းချုပ်ပါတယ်